တရှိကျမ်းမာစိတ်ချမ်းသာ၍တို့ရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေယံအလုံးငါဖျားမျက်ဆုံးယရနာတရားမျက်ဆုံးယရနာသံဃာမျက်ဆုံးယရနာယရနာမြတ်သုံးပါတို့အားရှုသိမြတ်နုလက်ဆုံးမှု၍ရှ िख ိုးပူဇော်ဖူမြောင်းမန်းလျော့ကရောကြသောတကိသံဃာရဝပနာမကုသိုလ်စေရနာဖျားပြတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်း၊ကျမ်းမာခြင်း၊ခွန်အဘလပြေဝခြင်း၊ဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသရောကောင်းတို့အကျင့်တရားကိုကျင့်ကြံကြိုးကုန်အထုတ်နိုင်ကြကုန်သည့်ဖြစ်၍ဒုက္ခခတ်သိမ့်ချုပ်ငြိမ်းအမှန်မြတ်နိဗ္ဗာန်သို့လင်းမြန်းဆောစွာကိုစီကိုငှမြတ်မောပြုလွယ်နိုင်ကြပါစေ။အဟံဗန္တိတိတရဏိနန္တဟပိသသီလံသမံယာသမိအနုကံကတဝါသီလံဒိဌမေဗန္တိဒုတိယံပိအဟံဗန္တိတိတရဏိနန္တဟဣသတိလံသမံယာသမိအနုကံကတဝါသီလံဒိဌမေဗန္တိတတ္တိယံပိအဟံဗန္တိဣတရဏိနသဟဣသတိလံသမံယာသမိအနုကံကတဝါသီလံဒိဋ္ဌမေဗန္တိယမဝဒာမိတံဝတိဌနမောတတ္တဘဂဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိတရဏံဂိသာဒီရ
ဒီကနေ့ညတော်သဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားကြီးမဟာကရုဏာကုံကိုအာယုံပြုငါတိကျူဖွဲ့စွာအသောဝန္ဒနာပနာမအာဒီနာဂါထာကိုရုပ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ဘာဂေါတိဟိမိအပမေယံကာလံကရုဏောတိဒုက္ကရာနိ ခေရံကတောလောကဟိတယနာထောနမောမာကာရုဏိကတ္တတ္တယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွာလိုလာတောင်းတာကုံပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖျားသည် ကမ္ဘာကိုတိဟိပိဂရေကဘာအေရွဲ့တင်ချာတို့ဖြင့်တော်လဲအဘေမေယံရည်တွင်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချင်းသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ကရာနိဩစာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ခြင်းကြီးဟုကျသီထဘွယ်ငါသက်အစုအလုံးခဲ့ရင်တော်မူရကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိမ်းဝန်ကိုရောဤပင်မှန်းခြင်းသို့ကတော်မဝဒါနံခြင်းဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝမြရင်ဝေသာကေတုတနာချေခင်မာကရုဏာရှင်ဖြစ်တော်မူသောတန်တနာထသဝိနည်းအမြစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတာဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံငိုလျော၍ ကရောယောအကျိုးရှိခိုးခြင်းသည်အထုပဲဝဲတုစင်စစ်မဲ့သွေဖြစ်ပါစေတည်းမထေမြတ်တို့ဤအမှတ်143 ရဟန္တာမထေရမြတ်တွေဟာမိမိတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဘဝအတွေ့အကြုံများနဲ့ဓမ္မအမြင်များကိုပြန်ပြီးပြောကြားခဲ့တဲ့အမှတ်တရ 164ပါမထေရမြတ်တွေကမိမိတို့ဘဝအတွေ့အမြင်နဲ့ဓမ္မအသိအကြောင်းကိုပြန်ပြောင်းပြီးမတ္တရစကားများကိုပြောဆိုခဲ့ကြတာကိုထေရကထာပါဠိတော်မှာမှတ်တမ်းတင်ထားတာဖြစ်တယ်။
ऐरी ठीरा करा बाली रो मम डंडे ठारे दाई मटेरियल तो ये मटेरियल से काम यागो नायू मत दाजा नायू मत दाजा रे काम हा बीबी रो डे पावा देंगा जामिया यायो मिया मगा तमा अधी मिया ले टूटे नहीं ना फिलो याना मटेरियल तो ये मटेरियल से कारी हा ธรรมะล้างจองเต็งซ้อมหมู่ไม่ใช่อ๋อมิมิรโกไรจัญญาโจโกอัธุโพเถิงจองไปไหนเนี่ยอสงมาเตียรี่เนี่ยဖြစ်တယ်ဒါကြောင့်ญาณนามธีญาณတို့ရဲ့မတ္တရားစကားများကိုနာယူမှတ်သားပြီးမိမိတို့ယင်းနဲ့နှလုံးထဲကစင်ကြံပွားများအထောက်ကြမယ်ဆိုလို့ရှင် ထိုမထေမြတ်တို့သိသွားတဲ့ဓမ္မအသီးတွေကိုမိမိတို့ကိုယ်တိုင်သိရှိမှဖြစ်တယ်ပေါ့အခုဒီပါဝင်ကျင်မဟာဗောဓိကိုင်းဆိုတာဘုန်းကြီးတို့ငယ်စဉ်ကတည်းကကြားဘူးပြီးတော့အဝေးကကြီးညိုခဲ့ရတဲ့နေရာတစ်ခုဖြစ်တယ်ပေါ့ရှေးရခင်ကဇံကုန်ကိုခီးသွားတဲ့ ဒီတာဝကြောက်တန်းဖူတာကဖြတ်တမ်းပြီးတော့သွားရတာဖြစ်လို့ဒီနာမည်တွေဟာလည်းပဲမိမိနဲ့ယင်းနှီးပြီးသားဖြစ်တယ်ပေါ့မဟာဗောဓိကိုင်းမှာပါဝင်ဖြစ်တဲ့အုံနဲ့ကမေရာဝီဆရာဆိုင်ဆိုတဲ့သူ့ရေးခဲ့တဲ့စာအုပ်လေးလည်းငယ်စဉ်ကဖတ်ခဲ့ရတာဖြစ်တော့သူအကြောင်းကိုအကုန်ဆရာမသိတော့လည်းပဲ ဒီမှာဗောဓိဆရာတော်ဘုရားကြီးရဲ့တပည့်အစဉ်ဆက်တွေဟာညဘုရားရဲ့ဆုံးမတရားတော်တွေနဲ့ပတ်သက်ပြီးတသိလိမ္မာအောင်သင်ကြားကြလို့စာပေမှာထင်ရှားကြတဲ့ပုဂ္ဂိုလ်တွေပေါ်ထွက်ခဲ့တယ်ဆိုတာသိရှိရတယ်ပေါ့အနေထိုင်နဲ့အသိပညာကိုခြင်းတရားနဲ့ ပညာစွမ်းအားနှမျိုးပြည့်စုံတဲ့အခုလိုဒေသမှာမိမိတို့ကိုယ်တိုင်ရှင်းဆရာတော်ဘုရားကြီးတွေရဲ့အကျင့်တရားကျေးဇူးကုန်တရားတွေကိုပူဆောင်သောအဖြစ်ဆရာတော်ဘုရားကြီးတွေဆုံးမသွားတဲ့ဆုံးမတိုင်းကိုခြင်းတရားမပြည့်လိုင်းနာကျင့်သုံးကြမယ်ဆိုလို့ရှင်တကယ်သူတော်စင်သူတော်မြတ်ဖြစ်သူရောက်ပြီး ဘဝခရီးလမ်းမှာဓမ္မလမ်းကြောင်းတိမ်းဆောင်းမှုမရှိအောင်ကိုယ်ကိုထိန်းချောင်းနိုင်တဲ့သူတော်ကောင်းများဖြစ်ကြမှာဖြစ်လို့တကယ်တမ်းမိုးရှိတဲ့ဘဝဖြစ်ကြမှာဖြစ်ပါတယ်ဒါကြောင့်မထေရဗျာကြီးတွေရဲ့ဂုံကျေးဇူးကိုအယုံပြုပြီးတော့အခုဒီနေ့ရွှေရှင်ဏိကာယဝီနည်းစာပြမွဲကြီး 3 ချိန်မြောက်ဆင်းကျင်ပါတယ်ရှင်ဏိကာယဝီနည်းစာပြမွဲကြီးနှစ်ပေါင်းကြာရှည်စွာကကျင်ပါခဲ့တယ်ဝီနည်းစာပြမွဲကြီးဖြစ်တယ်ဒီနေ့ညဟာပရမသုံးညဖြစ်ပြီးနောက်ရက်ဒီမှာလည်းပဲတဝါရိကဆရာတော်တွေဟောပြောတဲ့တရားဓမ္မတွေနဲ့မိမိတို့နိုင်မှတ်သားပြီးအသိဉာဏ်တိုးပွားအောင်ကြိုးစားကြရမှာဖြစ်တယ်မြတ်ဗုဒ္ဓရဲ့ သာသနာဆိုတာအဆုံးမတရားတွေကိုသိရှိနားလည်အောင်ကြိုးစားကြရမှာဖြစ်တယ်။ရသော်ဘုရားရဲ့အဆုံးမတရားတော်တွေဟာယုံကြည်ကိုယ်ဝေယုံတသက်မဟုတ်ဖဲနဲ့မိမိတို့ကိုယ်တိုင်လက်တွေ့ကျင့်သုံးလိုက်နာခြင်းဖြင့်ဆောင်ရွက်ကြရမှာဖြစ်လို့ဘုရားပထိုးဆိုဒီမှာပူဇော်မြတ်တို့အားကိုယုံ ပူဇော်ရုံတတ်တတ်မဟုတ်ပဲယသဗျာကိုအမှတ်ရပြီယသဗျာဘာတွေဆုံးမခဲ့တယ်လဲဆိုတဲ့အဆုံးမတရားတော်တွေကိုကိုယ်တိုင်လိုက်နာကျင့်ကြံကြိုးကိုအထောက်ချင်းဟာအကောင်းဆုံးပူဇော်ခြင်းဖြစ်တယ်ဆိုတာကိုမှတ်သားသင့်တယ်ပေါ့လောကလူတွေဟာယသဗျာရဲ့ဂုဏ်ကျေးဇူးတော်ကိုအောက်မေ့ပြီးစိမိပန်းရေးချမ်းတို့ဖြင့်ပူဇော်ခြင်းနဲ့ကျင့်တတ်နေကြတာ
အဲ့လောက်လေးနဲ့ကျင့်တတ်မှုမပြုချပဲနဲ့သမ္မာပฏิပတ္တိအနုဒရာပူဇာလို့ဆိုတဲ့အတိုင်းမြတ်စွာဘုရားဟောတဲ့အဆုံးအမတရားအတိုင်းမမကန်ကန်ကြည်ကြံအထုတ်ခြင်းဖြင့်သာအထုတ်ခြင်းဖြင့်ပူဇော်ခြင်းသည်သာလင်ဘုရားအကြိုက်ဖြစ်ပြီးအကောင်းဆုံးပူဇော်မှုဖြစ်နိုင်တယ်ဆိုတော့တတိထားဖို့ပေါ့ဆိုလိုတာကမြတ်စွာဘုရားရဲ့ဂုဏ်ကိုအာရုံပြုပြီးတနေ့တခါစီမီပန်းရေချမ်းနေနဲ့ပူဇော်နေတာတဲ့ရသော်ဗျာဟောကြားဆုံးမခဲ့တဲ့ကိုချင်းသီလမပြတ်အောင်ကျင့်ကြံကြိုးကိုအထုံနေထိုင်ခြင်းရသော်ဗျာရဲ့ဆုံးမကိုလက်ပြောင်တည်းအချိန်လေးပဲဖြစ်စေမေတ္တာဘာဝနာပွားများခြင်းဘုရားနာသတိကုံကိုအာရုံပြုခြင်းဆိုတဲ့တရားဓမ္မကိုနှလုံးသွင်းနေထိုင်ခြင်းဟာမြတ်စွာဘုရားရဲ့ဆုံးမစကားတိုင်းလိုက်နာတာဖြစ်လို့အဲ့ဒီပူဇော်ခြင်းကပို့ပြီးတော့မွန်မြတ်တယ်လို့ဒီလိုမှတ်သားရမှာဖြစ်တယ်။ဘာကြောင့်လဲလို့ဆိုရင်မြတ်စွာဘုရားကပြိနိဗ္ဗာန်စံဃာနီပြိနိဗ္ဗာန်ပြုရညောင်ဆုံးတဲ့လျောင်းဆက်နေတဲ့အချိန်ကောင်းကင်ယံကနတ်တွေမြမတွေကလည်းအစွမ်းကုန်ပူဇော်ကြတယ်။မြေကြီးမြေပေါ်ကလူသားတွေကလည်းမြတ်စွာဘုရားကိုနောက်ဆုံးအနေနဲ့စွမ်းကုန်ပူဇော်ကြတယ်။ပမ္မုရိရွာချလို့ပဏ္ဏန္တာတွေအတ္တိမုတ်တွေနဲ့မြတ်စွာဘုရားကိုမိမိတို့ကြည်ညိုရမြတ်လို့ရစိတ်ကူးရှိရနဲ့ပူဇော်ကုန်ပြုနေကြတဲ့အခါမှာမြတ်စွာဘုရားကရှေအနန္ဒာကိုမိန့်ကြားတယ်။အေးရေမီစီမီပန်းရေချမ်းတို့နဲ့အခုလိုငါ့ကိုပူဇော်တာပန်းနေနဲ့ပူဇော်တာပူဇော်ရမရောက်ဘူးလို့ငါမဆုံးလို့ဘူးသို့တော့အကောင်းဆုံးပူဇော်မှုတော့မဖြစ်သေးဘူးအကောင်းဆုံးပူဇော်မှုဆိုတာဓမ္မနုဓမ္မပฏิပတ္တိအကောင်းဆုံးလို့ဆိုရဲမေတ္တရာဖို့တရားနိဗ္ဗာန်ကိုဥတည်ပြီးတော့ရှင်းသုံးတဲ့အနုဓမ္မလို့ဆိုရဲတိလာတဲ့သမာဓိပညာသိက္ခာ၃ရာအချင်းမြတ်ကိုကိုယ်ရင်ကျင့်ကြံယူကုန်အထောက်ချင်းဖြင့်ပူဇော်တာကဒါလည်းအကောင်းဆုံးဖြစ်တယ်။စဉ်းစားကြည့်မယ်ဆိုလို့ရှိရင်သာသမီရဲ့အကျိုးစီးပွားကိုလွန်လာတဲ့မိဘတပည့်များရဲ့အကျိုးစီးပွားကိုလွန်လာတဲ့ဆရာသမားတွေဟာလည်းပဲကိုသာသမီကိုတပည့်ကကိုကုန်ချီးမွမ်းနေတာတဲ့ကိုပြောတဲ့စကားနားထောင်ပြီးလိုက်နာကျင့်သုံးမယ်ဆိုရင်ပို့ပြီးတော့ကျင့်တတ်မယ်ဆိုတာသိတာမြတ်စွာဘုရားလည်းထို့တူပဲမိမိရဲ့တပည့်တော်ဝကတွေပုံမှာဆွဆုံမတဲ့အတိုင်းလက်တွေ့လိုက်တာကျင့်သုံးမှုကိုဒါလည်းတံမိုးထားတယ်ဆိုတာသိတာထင်ရှားဒါကြောင့်ဓမ္မနုဓမ္မပฏิပန္နာလို့ခေါ်တဲ့ဓမ္မပฏิပတ္တိအနုတ္တရာပူဇာအကောင်းဆုံးပူဇော်နည်းနဲ့တို့တွေပူဇော်ကြတယ်အခုလို့တရားပွဲဆင်ကျင်းပါပြီမြတ်စွာဘုရားတရားတော်ကိုနားတယ်ဆိုတာအသိဉာဏ်တွေရရှိပြီးတရားတွေကိုနားတဲ့အခါမှာပညာပုဗ္ဗင်္ဂမယတတိယပြင်စနဌာရဏသမထတာလို့ဆိုတဲ့အသိပညာဥဆောင်တဲ့တတိနဲ့ဟောသွားတဲ့တရားကိုမမေးပြောင်းအောင်မှတ်သားနိုင်ဖို့လိုအပ်တယ်။ပညာဥဆောင်တဲ့တတိနဲ့စကလုံးတွေကိုမှတ်ရမှာဖြစ်တယ်။ပညာပုဗ္ဗင်္ဂမယတတိယပြင်စနဝါထာရဏသမထတာ။စကလုံးတွေကိုမှတ်မိအောင်ပညာဥဆောင်တဲ့တတိနဲ့မှတ်သားပြီးတော့တတိဥဆောင်တဲ့ပညာနဲ့တတိပုဗ္ဗင်္ဂဝါယပညာယအထပฏิဝေဒသမထတာအဓိပ္ပာယ်ကိုနားလည်အောင်ကြိုးစားဖို့ဖြစ်တယ်။ဆိုလိုတာကတရားနာပြီဆိုလို့ရှိရင်တတိနဲ့ပညာဒီနှမျိုးကိုအသုံးချမှာလို့ဆိုလို့ကိုယ်ရင်ထဲမှာရှိတဲ့တတိတရားကိုယ်ရင်ထဲမှာရှိတဲ့ပညာတတိနဲ့ပညာကိုအစွမ်းကုန်အသုံးချပြီးတော့စကလုံးကိုမှတ်သားခြင်းလုံးတင်လုံးထိုက်တဲ့အဓိပ္ပာယ်ကိုသိရှိနားလည်အောင်ကြိုးစားခြင်းဆိုတဲ့တတိပညာနှစ်ရပ်ဖြင့်မြတ်စွာဘုရားရဲ့ဆုံးမတရားကိုရှင်းလင်းရောက်အောင်
นายอยู่มาตาโกรธอ่ะเด้เอ้อแล้วยินเนี่ยยောက်ตัวมาเตียรมาฤยินเนี่ยยောက်ตัวได้อาการจะมาล่ะแล้วสอบยาเตียสุดาศีลเนี่ยยောက်อยู่เนี่ยแหละอีชันตัวล่ะเว้ยเจ็ดๆจุโกอัธรไล่รู้สิปูพี่တော့อีชันตัวได้อติจันยาลูกศีลเนี่ยคิริตาฤกงซ้องตัวไปสื่อเนาะอีชันซ้องเส้นก็ยောက်ดาวโม มากันเนี่ยเสาร์พระยาจีอมรปุระมากันเนี่ยเสาร์พระยาจีก็มันเลยลาเลยอ๋อยศพระยาเตียนเนี่ยปฏิบัติรู้จานนายุ่งเป็นปูเสียงวิจิตรฉันละจิตบีก็เลยดวงสว่างยิ่งฉันนิพพานนั่นเองสบีสามีมาเสด็จไปสุดท้ายแล้วพี่เด็ก จานายุ่งเมื่อปุษเสนสพยาเยเดียรหะนาเรกาจารยายุ่งเนบเสฉะนามุกปีไหนเนี่ยรู้สโลเลยกินิดาสุเรยินเนี่ยอปูริโกยิ่งตัดทานเลยจินเลนฉันละยศวิญญาณเดียรหะนายุ่งเนี่ยมาปีบุนาบีมาตายามะมาตาบีเดกะมาตาทานเอได้เลดุยจิตตงพอสอนยามะ ถ้าจะมุ่งจิตเลี้ยงชั้นละจิตมีก็เลยจิตปีตัวเรียกค่ะท้าวราชยิ่งยันเนี่ยในวันชั้นเราไม่มาปิดตัวดีด้วยจ้าท้าวราชยิ่งแต่จีก็ยาสีปีเนาะท้าวราชชั้นละมือยาสีไหนครับพี่เด็กเอ๊ะได้จ้าน้าอยู่เช่นมาตาเช่นจริงจังบ่มีอัตโนมัติสุดเลย ที่เส้นเส้นแบบนี้พิโรมุกุพิโรจายามาพิเดมธรรมดาเลยแต่ยาวเวจิมายาจีเนจูแต่ยานายาจีเนจูมิมิรูบวามาพอสองปีนั้นมาพิเดก่อนโยชนาดียาวแต่ดีเนปีนยาใครมาเย็นเนมาทาบีโรนายุมาตาจายามาพิเดมธรรมดาเลยแต่ยาวเวจิมายาจีเนจูแต่ยานายาจีเนจูมิมิรูบวามาพอสองปีนั้นมาพิเดก่อนโยชนาดียาวแต่ดีเนปีนยาใครมาเย็นเนมาทาบีโรนายุมาตาจายามาพิเดมธรรมดาเลยแต่ยาวเวจิมายาจีเนจูแต่ยานายาจีเนจูมิมิรูบวามาพอสองปีนั้นมาพิเดก่อนโยชนาดียาวแต่ดี
ဒီကမိရတဲ့မထေမြတ်ရဲ့အမတ်တရားစကားကိုနိုင်ယူမှတ်သားကြည့်အောင်ထိုမထေမြတ်ကပါရီမိတ်ဆိုခဲ့တယ်လေသူ့ဘဝရဲ့အတွေ့အကြုံနေနဲ့ပတ်သက်ပြီးမိတ်ဆိုခဲ့တာမှတ်သားကြရမှာဖြစ်တယ်အဲ့တော့သူ့ရဲ့အမတ်တရားစကားကို မနာချာမီသူ့ဘဝဆာကြောင်းလေးကိုအကျဉ်းချုပ်နားထောင်ကြည့်လူတိုင်းလူတိုင်းဟာဘဝတစ်ခုရလာတယ်ဘုန်းကြီးတို့လည်းအခုဘဝတစ်ခုရနေကြပြီတရားနာပရိသတ်ပေါင်းသူတော်ကောင်းတွေဘဝတစ်ခုရနေကြပြီရထားတဲ့ဘဝလေးမှာလူတိုင်းလူတိုင်းဘဝရထားတိုင်းဘဝရဲ့တန်ဖိုးရနိုင်တာမဟုတ်ဘူးသရဗေင္ကမထေမြတ်ဟာလွန်ခဲ့တဲ့ ရှိဖျားရီလက်ထက်ကာလမှာပူရိမဘုဒ္ဓေတုကတ္တာဓိကာရောလို့ဆိုတဲ့အတိုင်းလူ့ဘဝရတဲ့အချိန်မှာမြတ်စွာဘုရားရဲ့အဆုံးအမသိရှိနားလည်လို့ထိုမြတ်စွာဘုရားရဲ့လက်ထက်ကတ္တမယမှာအဓိကာရလို့ဆိုတဲ့ထူးခြားမြင့်မြတ်တဲ့ကုသိုလ်ကောင်းမှုတစ်ခုလုပ်ခဲ့တယ် အခုတရားနာပရိသတ်သူတော်စင်အများဟာလည်းပဲအဓိကာရလို့ခေါ်တယ်မြတ်စွာဘုရားသာသနာတော်နဲ့ဆက်တဲ့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဆိုတဲ့ကုသိုလ်ကောင်းမှုတွေကိုလုပ်နေကြတာဖြစ်တယ်အဲဒီလိုသာသနာတော်နဲ့ဆက်ပြီးတော့ထူးခြားမြင့်မြတ်တဲ့ကုသိုလ်ကောင်းမှုတစ်ခုလှုပ်ချ အခုလိုတရားနာနေတယ်ဆိုတာကုသိုလ်ကောင်းမှုတစ်ခုကိုယ့်အတွက်မှာရှင်နေကတတိပညာစွမ်းအားတွေနဲ့မြတ်စွာဘုရားတရားနာနေတာဟာလေအဓိကာရကုသိုလ်ကောင်းမှုတစ်ခုလုပ်နေခြင်းပဲဖြစ်တယ်ပေါ့အဲ့ဒါလိုသရဗေင္ကလောင်းနေရအမျိုးကောင်းသားဟာရှေးဖျားတွေလက်ထက်မှာကုသိုလ်ကောင်းမှုတစ်ခုလုပ်ခဲ့တယ်
ဟိုကြီးတို့တွေလည်းအတိတ်ဘဝကကုသိုလ်ကောင်းမှုတစ်ခုလုပ်ခဲ့ကြတယ်လုပ်ခဲ့လို့ကောရမမြတ်စွာဘုရားလက်ထက်မှာသာသနာတော်နဲ့ကြုံတွေ့ပြီးလူဘဝရောက်ရှိလာကြတယ်အကောင်းဆုံးအကြောင်းကျိုးကိုသိကြတယ်မြတ်စွာဘုရားရဲ့ကုန်ကျစုတွေကိုသိကြတယ်ယင်းတွေကယုံကြည်မှုဆိုတဲ့သနာစွမ်းအားတွေရကြတယ်သနာစွမ်းအားတွေချိန်ခံပြီးတော့အသိပညာတွေရရှိကြတယ်ဆို ဘဝမှာတန်ဖိုးရှိတာတွေကိုရနေကြတယ်လို့ဆိုတယ်အဲ့လိုရနေတာကိုအမှတ်တမဲ့မနေဘဲနဲ့ထိတဲ့တန်ဖိုးရှိတာကိုတို့တွေကြိုးစားအထောက်ကြမှာဖြစ်တယ်ဆိုတာတတိထားကြမှာဖြစ်တယ်သရဗင်ကလောင်းလျာအမျိုးကောင်းသားဟာရှင်ဖျားတွေလက်ထက်မှာကုသိုလ်ကောင်းမှုပြုပြီးဂေါတမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာဖြမနမျိုးနွယ်တဲ့မှာ လူလာဖြစ်တယ်ပေါ့အဲ့လိုလူလာဖြစ်တဲ့အခါမှာသူ့ရဲ့အမည်နာမကိုသူတို့မျိုးရိုးလိုက်အနာဘိလက်ခိတာလို့ထိနာမည်ကိုပေးခဲ့တာဖြစ်တယ်ပေါ့အဲ့နာမည်ပေးခဲ့တဲ့အမျိုးကောင်းသားဟာနောက်ပိုင်းကျတော့မှသူ့အမည်နာမဟာပြောင်းသွားတာဖြစ်တယ်ဖြစ်မနာမျိုးရိုးတွေဟာဘဝမှာ လူဖြစ်ပြီးတဲ့နောက်မှာအသက်40နှစ်ရှစ်နှစ်ထိအောင်အိမ်တော်မပြုတ်ပဲနဲ့ပြမနာတွေတိုက်ရမယ်အတတ်ပညာကိုသင်ယူနေရှိကြတယ်ဒါသူတို့ရဲ့ဓလေ့ထုံတမ်းစင်လာအရ42နှစ်ထိအောင်အိမ်တော်မပြုတ်ပဲနဲ့ပညာရတွေကိုသင်ယူပြီး40နှစ်ပညာတတ်လို့ဆုံးခန်းတန်ရောက်ပြီဆိုတဲ့အခါမှာ အိနောယသာပြုခြင်းပြုမယ်မပြုခြင်းလို့ရှိရင်တောထွက်ပြီးတော့ယသိယဟန်ဝတ်ကြတယ်ဒါသူတို့ရဲ့လုံးချောင်ရတဲ့မျိုးစင်စစ်အတ္တမ၄ပါးလို့ခေါ်တဲ့အတိုင်းပြမစာရိဂါထောစဝနပတ္တောတိဝနပတ္တောစဘိက္ခုတိဆိုတဲ့အတ္တမတရား၄မျိုးပုံနာရည်ရဲ့ချင့်စင်၄ရပ်လို့ပြောတယ်အဲ့ဒီပြမနာလူမျိုးတွေရဲ့ချင့်စင်၄ရပ်မှာ ပြမစာရီဆို48နှစ်ပညာသင်ကြားတဲ့ဘဝမှာအိမ်တော်မပြူတာဂါထာဆို48နှစ်ပြည့်ပြီဆိုရင်ပညာတတ်လို့အိမ်တော်ပြူခြင်းပြုလို့ရသွားပြီတချို့ကပြုတယ်တချို့ကမပြူဘူးဒီမျိုးကောင်းသားလေအိမ်တော်မပြူပုံမရဘူးအိမ်တော်မပြူတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲဆိုရင်ဝဏ္ဏပဋ္ဌာလို့ခေါ်တယ်ဝိလန့်နဲ့ဒေါရိတာတွေသွားပြီးတော့ ရသေးဘဝနဲ့နေထိုင်ရတယ်ပေါ့သူဟာလဲရသေးဘဝနဲ့တောတဲ့ဝင်ရောက်ပြီးတော့နေထိုင်တယ်တောထဲမှာအဆောက်အဦးဆောက်ဖို့လုပ်တဲ့အခါမှာတမန်မြတ်ဆိုတဲ့သူနေတဲ့ဒေသမှာပေါ်များတဲ့တမန်မြတ်တွေကိုရိတ်ဖြတ်ပြီးတော့အဲ့ဒီမြတ်တွေကိုစုစည်းလို့အမိုးအကာလုပ်ပြီး ကမ္ဘာကြောင်လေးဆောက်ပြီးရသေးဘဝမှာတရားကျင့်ပြီးတော့နေခဲ့တာဖြစ်တယ်။သူဟာထုံတန်းစင်လာရတောထဲမှာတမန်မြတ်ကျောင်းကလေးမှာတဝူတဲ့နေထိုင်ပြီးတရားကျင့်နေတယ်။သို့တော့အတိတ်ဘဝတုန်းကသူကုသိုလ်ကောင်းမှုတွေလုပ်ခဲ့သေးတဲ့အတွက်ကြောင့်ရှင်တွေကအခြေခံညာဟာအင်တမတ်ကြီးမားတယ်။သို့တော့ လောကမှာဒီကံထဲမှာရှိတဲ့ကြာဘူးကြီးတွေဟာနေရောင်နဲ့ထိတွေ့မှဖြစ်စေလာရောင်နဲ့ထိတွေ့မှဖြစ်စေပွင့်လာတာဖြစ်တယ်သူ့အလိုနဲ့ရောက်ပွင့်မလာကြဘူးနေနဲ့ထိတွေ့မှပွင့်နဲ့ကြာရှိသလိုလာရောင်နဲ့ထိတွေ့မှပွင့်နဲ့ကြာလည်းရှိတယ်အဲ့ဒါလိုပဲသူ့ဉာဏ်ကြီးဟာအဖူးအုံုံတစ်ဖွဲ့ဖြစ်ပြီးတော့ မြတ်စွာဘုရားရဲ့ဆုံးမတရားတော့မကြရသမျှသူ့ရဲ့အသိညာဟာပွင့်လာဖို့မရှိဘူးမြတ်စွာဘုရားကတရားရည်ရဲ့အကျိုးကိုနေ့စဉ်တနေ့နှစ်ခါကြည့်တော်မူတာဖြစ်တယ်ညနေကျန်အခါမှကြည့်တယ်နာနဲ့စောစောအချိန်ခါမှကြည့်တယ်နာနဲ့စောစောကြည့်တဲ့အခါမှအဝေးကနေပြီးတော့ဆက်ကြဝဠာအဝေးကနေပြီးတော့တဖြည်းဖြည်းကိုရောမြတ်သရဉ်သုံးတဲ့ကဏ္ဍကိုယ်တွေတိုက်ထိအောင်
ไปใส่ไตပြီးတော့ฉี่ล่ะอเวยอ่ะซะပြီးတော့ฉี่တယ်อันนี้ကိုซွဲฉี่တယ်တခါညအခါမှာဆိုလို့ရှင်อันนี้ကနေပြီးတော့อเวยကိုဖြန့်แจပြီးတော့ฉี่ပြီးရှိတယ်တနေ့နှစ်ချိန်သဗ္ဗညုတ္တညံကွန်ရဲ့ဖြန့်แจပြီးတော့ฉี่တဲ့အခါမှာဒီယတိရဲ့ပါရမီရင့်တန်နေမှုကိုသူ့ရဲ့အသိဉာဏ်ရှိမှုကိုသိတော်မူတာ ਨੇ သစ္စာပြာကိုယ်တိုင်သူနေတဲ့တောရเจ้าနေတမန်မြတ်တွေနဲ့ညာမြတ်တွေနဲ့ဆောက်ထားတဲ့เจ้าသင်္ကန်းလေးကိုမြတ်စွာဘုရားကိုယ်တိုင်ကြွလာခဲ့ကြွလာပြီးတဲ့အခါမြတ်စွာဘုရားကသစ္စာ၄ပါးအမှန်တရားကိုဟောကြားအဲ့ဒီမှာလူတယောက်အသိဉာဏ်ရဖို့ဆိုတာနံပါတ်ပရဒေါခောတာဟောပြောတဲ့တရားစကားသံကျမ်းနာဖို့လိုအပ်တယ်နမနိကယောနိသောမနတိကာရမိမိရဲ့အတွင်းကံကမှန်ကန်တဲ့နှလုံးသွင်းရှိဖို့လိုအပ်တယ်အဲ့ဒီမှာတရားသံကိုမကြားရဘဲနဲ့မှန်ကန်တဲ့နှလုံးသွင်းဆိုတာရတရားသံကြားမယ်မှန်ကန်တဲ့နှလုံးသွင်းရှိမယ်ဒီအကြောင်းနဲ့ရပေါင်းဆက်တဲ့အခါမှာတမာဒိဋ္ဌိဆိုရင်မှန်ကန်တဲ့အသိဉာဏ်ဖြစ်လာထို့တူပဲလူတိုင်းလူတိုင်းဟာအသိဉာဏ်ရဖို့အတွက်ယသဗျာဟောထားတဲ့အကြောင်းတရား၄ချက်ကိုမှတ်သားထားသင့်တယ်တစ်ခုကသူတော်ကောင်းနဲ့ပေါင်းစုံမိခြင်းထို့သူတော်ကောင်းထာမအဆုံးမစကားကိုကြားနာရခြင်းဆိုတာဒါအပြင်အကြောင်းနှစ်ခုဘယ်သူမှသူတော်ကောင်းနဲ့မဆုံးမဲသူတော်ကောင်းတရားကိုမကြားနာရဘဲနဲ့အသိဉာဏ်ရလဲဆိုမရှိဘူးလောကအခုခေတ်လူတွေလည်းကြည့်ဒီတရားထုတရားမြတ်ကိုမပြောနဲ့ပညာတက်ဖို့တောင်းမှာပဲဘာလို့ဟာပညာတက်တဲ့ဆရာသမားနဲ့ပေါင်းမိရတယ်ထိုဆရာသမားရဲ့သင်ကြားချက်တွေကိုနိုင်ယူမှတ်သားရတယ်ဆိုဒီနှစ်ခုလိုရတာပဲလေအပြင်ဘက်ကမိမိတို့သားရတနာတွေမွေးဖွားလာတဲ့အခါမှာကြောင်းပို့တယ်ဆိုတာသင်ကြားပို့ချနိုင်တဲ့ဆရာသမားနဲ့ဆုံမိစေခြင်းပဲဖြစ်တယ်ကြောင်းရောက်တဲ့အခါမှာကြောင်းဆရာရဲ့သင်ကြားပြသမှုဟာဒါဒုတိယအချက်ပဲရှိဖြစ်တယ်ကြောင်းဆရာနဲ့ဆုံတွေ့ခြင်းเจ้าเสียရဲ့သင်္ကြန်ပြသမှုကိုနားထောင်ရခြင်းအဲ့ချက်တော့မှဒီကလေးဟာပညာရအဲ့ဒါလို့ပညာရဖို့အတွက်မှာဒီကလေးရဲ့ရင်းနှဲမှာဖြစ်ရှိဖို့လို့ရောဆိုရင်အမှန်ကန်စဉ်းစားဆင်ခြင်ခြင်းဆိုတော့ယောနိသောမနတိကဆရာပြောတဲ့အတိုင်းလိုက်နာချက်မှတ်ခြင်းဆိုတော့ဓမ္မနုဓမ္မပฏิပတ်တိဆိုအလုံးပေါင်းလိုက်တဲ့အခါမှာဆရာနဲ့တွေ့ခြင်းဆရာရဲ့သင်ကြားချက်ကိုမှတ်သားခြင်းမိမိကိုယ်တိုင်ကမှန်ကန်စွာနှလုံးသွင်းစိတ်ဆိုင်ပြီးတော့ကြက်မှတ်ခြင်းစူးစမ်းခြင်းဆိုတော့အလုံးအကြောင်းလေးချက်အကြောင်းလေးချက်ပေါင်းတဲ့အခါမှာအသိပညာဆိုတာရတာဖြစ်တယ်ဘယ်ရာပဲဖြစ်ဖြစ်သူ့အတူအလိုလဲအောင်မဖြစ်ဘူးဒါကြောင့်မို့ဒီမျိုးဒီတရဒီယသိကြီးဟာညမြတ်တွေကိုကလိဖြတ်ပြီးရိတ်ပြီးတော့ကြောင်းဆောင်လို့သူအဲ့ဒီအချိန်ကနေစားပြီးညမြတ်တွေကိုရိတ်ဖြတ်သူဆိုတဲ့အမည်နာမနဲ့တရပင်ကားလို့နာမည်ပေးတိုင်းထားဖြစ်တယ်အဲ့ဒီယသိကြီးဟာရသော်ဘုရားနဲ့ဆုံတွေ့ခြင်းရသော်ဘုရားရဲ့အဆုံးအမတော်ကိုကြားနာခြင်းဆိုတဲ့အကြောင်းနှစ်ခုရဲ့မိမိကိုယ်တိုင်ကအယုစုဆိုင်နားထောင်ခြင်းမြတ်စွာဘုရားဆုံးမတဲ့အတိုင်းလိုက်နာခြင်းသုံးခြင်းလို့ဆိုတဲ့ဒီအချက်၄ချက်ပေါင်းစပ်လိုက်တာနဲ့တပြိုင်နက်သူ့ရဲ့ယင်းနယ်နှလုံးထဲမှာသရာစွမ်းအားတွေအသိဉာဏ်တွေဟာရရှိသွားတာဖြစ်တယ်ကော။အေးမြတ်စွာဘုရားရဲ့ဆုံးမတရားကိုနာယူလဲရတဲ့အခါမှာယင်းထဲမှာသရာတရားတွေဖြစ်လာတယ်အဲ့ဒီဖြစ်လာတဲ့သရစွာအားနဲ့သစ္စာဗျာရဲ့တပြိသာဝကအဖြစ်ခံယူပြီးတော့သာသနာ့ဘောင်ဝင်ရောက်တယ်။
ยศพยาก้าวิปัสสนาเตียจินจันโจโกปวงเนี่ยอัธรเตนี้กูติญจาปุชะไล่เดยศพยาสิงห์ติญจาถ่าเนี่ยวิปัสสนาจิตเส้นได้ตัวจินจันโจโกอัธรไล่ได้คามาเสติปวงก็หนีไปสหัมปุยหัมปุยไปวิปัสสนาเตียอัธรยังก็หนีไปแล้ว ฌานน่ะဖြစ်ကိုရောက်ရှိသွားတယ်ဟောဒီလိုဘဝဆိုတာအကြောင်းပေါင်းညွတ်သွားတဲ့အခါမှာထူးခြားတဲ့အနေထားတစ်ခုရယူရတာဖြစ်တယ်ပေါ့အဲ့လိုဉာဏ်ဖြစ်သွားတဲ့အခါမှာသူကျင့်ကြံကြိုးကုန်အထုတ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့ပြောတာအေးအဲ့လိုနေထိုင်ရတာနေဉာဏ်ဖြစ်သွားတဲ့အခါမှာလည်းပဲ တန်ခါးတွေတရင်တော့နဲ့မြို့ချောင်းတွေကိုတောရချောင်းတွေကိုရွှေပြောင်းနေထိုင်ခြင်းမရှိပဲနဲ့ရသေးဘဝကနေခဲ့တဲ့မြတ်မြတ်နဲ့ကာယံမိုးထားတဲ့ရသေးရဲ့သင်္ကန်းချောင်းလေးမှာပဲသူဆက်နေတယ်ဖြစ်တယ်လို့နေတယ်မျက်မိုးမျက်ကာဆိုတာကြားလာတဲ့အခါမှာမျက်တွေဟာချောင်းသွေးပြီးတော့ ဆွေးတာဖြစ်လာတယ်ပေါ့သို့တော့သူဟာရသေးဘွားတော်ကဆိုရင်ညမျက်တွေအစ်ထထရိတ်ပြီးတော့လုံညောင်းအောင်ကာဖို့မိုးဖို့တွေလုပ်ခဲ့တယ်အခုယန္တာဖြစ်တဲ့အခါကျတော့ယန်ဖြစ်သွားတဲ့အခါမှာငကိုဆောက်ထားတဲ့ညမျက်နဲ့ဆောက်ထားတဲ့အမိုးကလှုပ်ထားတဲ့မျက်မိုးမျက်ကကြောင်းလေးမှာပဲဖြစ်တယ်လို့ နေထိုင်ညနေထိုင်ခဲ့တယ်အဲ့ဒါလို့နေထိုင်တဲ့အခါမှာဒီကျုံတွေးရတဲ့ပုံကိုယ်တွေကသူ့ကိုမေးကြတယ်သူနာရောက်လာတဲ့ပုံကိုယ်တွေကဘယ်လိုလဲရင်တော့ကတော့ရသေးကြီးပေါ့ဒီမြတ်မြတ်တွေရိပ်ပြီးတော့မျက်မိုးမျက်ကကြောင်းလေးဟာတတော်ကိုခေါင်းနေတာမို့အခုဘာဖြစ်လို့ ပြုပြင်ဆောက်လုပ်တာမလုပ်တာလေအရင်တုန်းကဆိုရင်မကြခဏမြက်အစ်စ်တွေမိုးလို့မြက်အစ်စ်တွေကားလို့ကြောင်းကိုပြုပြင်ပြီးတော့နေတာအခုဘာလို့မလုပ်တော့တာလုံးလို့မေးတဲ့အခါမှာသူကဖြေတဲ့စကားဟာသူ့ရဲ့အမှတ်တရစကားဖြစ်မှတ်သားကြမှာဖြစ်တယ်သူကဘယ်လိုကြောင်းပြတော့ဆိုရင်တရေဟတ်ထေဟိပင်စိတ်တော် กัตตวานะกุฏิมิสิตังเตนะเมตระเบงโฆติณัมมันตัมมุติยะอหุตุโกตระเบงะหลุณเมยะหลาระโหตุอะยังสะปิรอเปาะปะเลตุหาต้อเรยาวณีเดะอะคามะเมียเมตติโกเล่นเนชูแฟปิรอณีสยาเตกะลี မြတ်တဲ့အလေးကိုသူဟာဆောက်လုပ်ပြီးတော့အဲ့ဒီမှာနေထိုင်ခဲ့တာဖြစ်တယ်တဲ့မြတ်မြတ်တွေကိုချိုးဖဲ့ပြီးတော့ဆောက်လုပ်ပြီးနေထိုင်တာဖြစ်သွားကြအောင်သူ့ကိုတရဘင်္ဂဆိုတဲ့နာမည်နဲ့ခေါ်လာခဲ့ကြတာဖြစ်တယ်တရဆိုတာမြတ်မြတ်ကိုခေါ်တာဘင်္ဂဆိုတာချိုးဖဲ့ပြီးတော့ စာအုပ်ဖြစ်အောင်လုပ်တယ်ပေါ့အေးသူ့ဘဝရသေးဘဝတုန်းကသူကညမျက်တွေကိုချိုးဖဲ့ပြီးတော့ဆောက်ခဲ့လို့သူ့ကိုတရဘင်္ဂလို့ခေါ်တာတဲ့အခုကျတော့သူဟာရသေးမဟုတ်တော့ဘူးယဟန်ဖြစ်သွားပြီယဟန်ဖြစ်သွားတဲ့အခါမှာနမရှံကပတိဣစ္ဆတရေဟတ်ထေဟိပင်စိတုံယဟန်ဖြစ်သွားပြီဆိုတဲ့အခါမှာ ယန္တိယဝိနိသေခဘုတ်အရာဒီကနေ့အခါသမယမှာသူဟာမြတ်မြတ်ကိုချိုးဖဲ့ဖို့ရမသင့်တော်တော့ဘူးချိုးဖဲ့လို့မရတော့ဘူးလို့ဆိုလို့ဒါအခုဝိနိသဗျမွဲပြန်နေတော့ဝိနိထဲမှာဘုဒ္ဓကမ္မပါရဗျတာယပါစိတ္တိယံလို့တန်ဃာတော်တွေဝိနိသဗျမွဲမှာရွတ်ဆိုကြလိမ့်မယ်တိပင်းနေ အကိုင်းခက်တဲ့မျိုးစေ့တွေကိုဖြတ်စည်းဖို့ဆိုတာယဟန်နေမှာမလုပ်ရမယ့်ကိစ္စတစ်ခုဖြစ်လာတယ်ဖြတ်စည်းလို့မရဘူးတိပင်းကိုခုတ်ဖြတ်လို့မရဘူး
ถ้าจะมูดูกะเอร่าโอยิสุบิโรเปียวละนั่นไม่ใช่กับปฏิอิสระคณิมังอาลูลุมยาบุมาอัสสะโนอูเดตรีฮัตถิหิปินสิโตยามเย็นดีอุลเลเนชูเพชิวลุงาผู้หาวินิสิกันยามาอันโดบุ ติขาบรานโนปิญญาดาโกรมีนายตัตตินาเทศะโจจาเนี่ยโกรมะมัสสะเปียงะงารู้ผู้ดะกัมมะปาริยะดายะปาสิทธิยันโซเรติขะบุคคลงารู้ปัญญาทาเกราဖြစ်တယ်ဒါကြောင့်မြတ်စွာဘုရားပညာတဲ့ဝိနည်းသိခာဘုဒ္ဒေငါဟာဒီမြတ်မြတ်တွေကိုကိုယ်တိုင်ချုပ်ဖဲ့လို့မရတော့ဘူးချုပ်ဖဲ့လို့မဆက်တော့ဘူးလို့ ทีนูเปาะปะบีนอกตะคาอาจารย์ตะคูตูเปาะปะน่ะเหรอบ่าร้องซวยปิมะอะส่องอูตูไม่ลุถาหาวินิสิกังโกไล่น่ะเดอะนี้เนี่ยไม่ลุถาเดนอกอาจารย์ตะคูเสร็จปะราจ้ะรอดีเดเลนะเดอาจารย์ตะคูปะบ่าแลรู้ซวยตะกะลันตะมัตตังโรคังตระเป็งโกนัตตะตังปุบบีตุกุตูเปาะดา ตระเบงะဆိုတဲ့ပုဂ္ဂိုလ်ဟာရသေးဘွားတော့ငါတော့တဲ့ခန္ဓာကိုယ်ကြီးရဲ့အပြစ်တွေကိုမမြင်ခဲ့ဘူးတဲ့ယောခန္ဓာကိုယ်ကြီးရဲ့အပြစ်တွေကိုမယုံမမြင်ခဲ့ဘူးတဲ့တက္ကလံသမတ္တံရောကံရှုပ်ရဲ့ခန္ဓာကိုယ်ကြီးဆိုတာဘုသူခန္ဓာကိုယ်ပဲဖြစ်ဖြစ်အမြဲတမ်း နာကျင်နေတာဖြစ်တယ်ပေါ့မြတ်စွာဘုရားဟောတဲ့အတိုင်းအတူရောဟာယံဂဘတိကာယောခန္ဓာကိုယ်ကြီးဆိုတာမြဲနာနေတာတဲ့အန္တဘူတောပရိယောနတ်ထောကျက်ဥကလေးလိုပဲအထိကိမခံဘူးကျက်ဥဟာလွတ်ကြလိုက်ရင်ကွဲသွားသလိုပဲလူရဲ့ခန္ဓာကိုယ်ကြီးဟာခလုံးမတိုက်လိုက်နဲ့တိုက်လိုက်တာနဲ့တပြိုင်နက် ပဲသွားမယ်၊ကွဲသွားမယ်၊သွေးထွက်သွားမယ်၊လူရဲ့ခန္ဓာကိုယ်ကြီးဟာလဲမခိုင်းပါဘူးတဲ့။ဒါကြောင့်မို့ခန္ဓာ၅ပါးဆိုတဲ့သဘာဝတရားကြီးဟာပြက်လွယ်တယ်။အမြဲတမ်းလည်းပဲထိုင်နာကြလို့ရှိရင်လည်းညောင်းလာတယ်၊မတက်ရတာကြာရင်လည်းညောင်းလာတယ်၊အိဋ္ဌာကြာရင်လည်းညောင်းလာတယ်၊လမ်းလျှောက်တာကြာရင်လည်းညောင်းလာ ဣရိယာပုတ်၄မျိုးကိုလှည့်ပြောင်းပြီးနေလို့သာဒီညောင်းညာမှုတွေကိုမထင်ရှားတာဖြစ်တယ်။မြတ်စွာဘုရားကဟောဒီခန္ဓာကိုယ်ကြီးရထားတာဘာကိုရတာတုံးဆိုရင်ဒုက္ခကိုရတယ်လို့ဟောတယ်။လူတွေကတော့ကိုယ်ဘဝရထားတာတမိုးရှိတယ်လို့ထင်ကောင်းထင်မယ်။မြတ်စွာဘုရားကတော့ကိုယ်တဏမှာဘုန်းကြီးတို့တွေဘဝရလိုက်တာဟာ ရုပ်ကိုရတာဝေဒနာကိုရတာသင်္ခါရကိုရတာသင်္ခါရကိုရတာဆိုရင်ခန္ဓာ၅ပါးရလိုက်တာအဲ့ဒီခန္ဓာ၅ပါးရဲ့ဖြစ်မှုဟာဒုက္ခရဲ့ဖြစ်ပေါ်လာမှာရောဘေကွေရူပတ္တဥပါရောဒုက္ခသေသောဥပါရောဒုက္ခဖြစ်ပေါ်လာခြင်းပဲရောဂဏံထိတိရောဂါတွေတရှိလာခြင်းပဲဟောဒီခန္ဓာကြီးကိုကယောဂါကြီးပဲဆိုတာအပ္ပတ္တမထင်ရှားတယ်ပေါ့ အဲ့ဒါကိုညွှန်ပြီးတော့ပြောတာတက္ကလံသမတ္တံရောဂံယောဂတုံးယောဂခဲကြီးဖြစ်နေတဲ့ဒီခန္ဓာကိုယ်ကြီးဟာခန္ဓာကိုယ်ကြီးကိုတရဘင်္ဂောနတ္တံပုတ်ပြီးတရဘင်္ဂဆိုတဲ့ပုဂ္ဂိုလ်ဟာသူ့ကိုယ်သူပြောတာတရဘင်္ဂဟာရှေ့ရခင်ကမမြင်ခဲ့ဘူးတဲ့အသိဉာဏ်မရှိခဲ့ဘူးပေါ့တောယံ ရောဂောဒိဋ္ဌောဝဆနာကရေနာတိထေဝတာနတ္တကရဲ့မြတ်တော်မူတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်အရာအခုမှသူဟာခန္ဓာကြီးဟာတကယ်ကိုနာကျင်နှိမ့်ဆက်နေတဲ့ဒုက္ခတရားကြီးပါလားဆိုတာယောဂကြီးပါလားဆိုတာသူခုမှသိလာတယ်ဒီလိုဆိုလို့လေပေါ့ယောဂဆိုတာအခု ရှင်းရှင်းလင်းလင်းကြီးခန္ဓာ၅ပါးရထားတာဟာငါယောဂရထားတာဆိုတာခုမှသိလာတယ်ပေါ့အဲ့လိုသိလာတာဟာလည်းပဲဘယ်လိုနည်းနဲ့သိတာလဲဘာတွေချင်းလဲလို့သိတယ်လဲဆိုတာကို तू က
Yenewa Megina Kado Vipati. Yenewa Megina Dikisa Vidapu. Kakutana Kona Kavano Sa Kadamo. Tinizanina Agamadi Kormo. Payakonasu Yinyomira Pyora. Payasuzuha Kanangawa Yu Yoga Halu Tilare. Lanyang ha, the Kuri don Lanyang me. The Kuri don Lanyang sura. Megan Shiba, Chendiadi who the Kuri don Lanyang. A man dije, a man senza dachin, tamadeti, tamadengaba. A man senza rede, a man bioje, a man loche, a man the muijin, tamawasa, tamangavana, tamasiwa. Manganza chosa, atochin, tamawayama, tamadadi, manganza. I will say chin name. Tama the Mahdi Manganza City, Mushi Chin Lusuri. T Magashiba, Chindia Lusuri. T Lanyong Abe. Payab Shiku Yala Jarapshite. We but the Yas of Yaha, Jenea Kinidari, who go on Chinna, Leve, T Lanyong me. We were the Yas of Yama, Bueno Mugere, Diki, Yas of Yah, with the womb Yas of Yaru Haleve. The Megishimasu and Lanyanga Chinara, Apside. Then he have him Yomeswin. Maha the River and Natoma, Yas of Yahore die. Ega, you know, Yambequi, Meko, Tadana, without Tia. Doga, Brady, one and the Madik Maya. Doka Domna Dana, Atingamaya, Yayana, Tigamaya, Nibananda, the Sikriya, Yahasuri. Tarwari, Yenega, Kirida, Nijiri, Pusimbo. Doka, Bridi Wasuri, Soye Moon, Mujuya Musuri, Sienokari, Pesha Naimu. Doka Domna Dalo Kore, Kosia Moon, Sisia Muru, Chongye Zebo. Yayana, Digma, Neighbor John Lanyang, Twishimu, Neighbor Nada, the Sikriya, Neighbango, Kurantishimu, Suraria. The Kuri don Lanyang, eh? The Divranjins and Sura, the Kuri don Lanyang. The Divranjins and Sura, the Dirikure of Bioram Hovene, the Digo Udi, Megishima, Jindiang with Bioram Shit. Dajamu. Tarabinga, Matinaga. Do ye, Madia, the Gao, Biore, come. Ye need what making that Kato weep at thee. Weep at the years of your joy at lunch on time, eh? Ye need what making that Dickies are with the woo. Dickie Pia with the woo Piano, eleven, tea lunch on time, joy. Kagutana, Kona, Governor, Gadabos. Kadavam Yasov, Kagutanam Yasovia, Konagam Yasovia, Kadavam Yasovia, Tilanyome, Choget of City. Tinin Satina, Akamadi Kormo. Koram Yasovia Haleve, Eri Lanjaon Dai, Jolan of City. Tatagada Suraya, Tibego, Pobyabi. Piasusua. T. Kanangava go. To get. Yogaji, to get Sasosia, to get Ningwezia, Sibiasia. Yoga with an Aji to coop, she timid book. Chinyare Lanyanga, the Kurido Lanyang, eh, looks so hippo. Erelo Jinya Jugo, I told Dareka Babjele. We dat the na. Kanagova Madredamuri, give ya thought. Nadana. Solamuri, she do. Nga Hazure Solamuri, Nemesido. Dada Buddha, Kayogeda. Connasudo Piacenia. Kilidari Konya, Radifo, Nevan, who sayo to Ajarapsidi. Aloha, Yenea, Kinida, Gomudre. The Kurido Lanyonga, Shaolanga Jarapsidi, Lusu. Yenea, Kilida, Sura. Adiga Avye, Dreda Muha, Sozo Mepsidemo. Dajamu Doka Tamuria, Sura, Tana Gube, Digata, Vido, Horab, Shede. We dat Tana
တတမှုတွေကင်းပြတ်သွားတယ်အနာဒါနာဆွလန့်မှုတွေကင်းပြတ်သွားတယ်အဲဒီဆွလန့်မှုတွေတတမှုတွေကင်းပြတ်သွားပြီဖရာခုနှစ်ဆုဟာကိလေသာတွေငြိမ်းရငြိမ်းချောင်အရဟံဘုနိဗ္ဗာန်လို့ဆိုတဲ့တရားတို့တရားမြတ်ကိုရောက်ရှိသွားကြတာဖြစ်တယ်ယေဟာယံဒေတိတော်ဓမ္မောဓမ္မပုတေဘိတာတိတိတကယ်ကိုဖရာနဲ့တရားတရားနဲ့ဖရာဟာတသားလည်းဖြစ်နေအောင်ချင်းချင်းကျုပ်ကိုအထွတ်သွားကြတဲ့တာတိကုံနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားတွေဟာအခုလိုအမှန်ကန်သိဖို့ခန္ဓာ၅ပါးဟာတကယ်ကိုယောဂဝေရဏကြီးဖြစ်တယ်ဆိုတာကိုဟောကြားဆုံးမခဲ့တာဖြစ်တယ်ပေါ့အဲ့ဒီဟောကြားဆုံးမခဲ့တာတွေကိုအကြောင်းပြုပြီးသူဟာသိရှိလာခဲ့တယ်ရသော်ဘုရားသခင်ကိုရောမြတ်တွေဟာသစ္စာ၄ပါးအမှန်တရားကိုလည်းတရားဝါရီသိရှိနားလည်ဖို့ဟောကြားဆုံးမတော်မူခဲ့တယ်စတ္တာရိအရိယသစ္စာနိအနုကမ္ပါယပါဏိနံဒုက္ခံသမုဒယောမေကောနိရောဓောဒုက္ခသင်္ခယောဆဲဒုက္ခတွေဆုံးသတ်ဖို့ဆုံးသတ်ဖို့အတွက်အမှန်တရားလေးချက်ကိုသိရှိနားလည်ရမှာဖြစ်တယ်အမှန်တရားလေးချက်ကိုသိရှိနားလည်မှုမရှိဘူးဆိုသည်မဆဲဒုက္ခဆုံးသတ်မှာမဟုတ်ဘူးဒါကြောင့်မို့သူတော်စင်သူတော်မြတ်တွေအရိယအဖြစ်ကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့သစ္စာ၄ပါးဆိုတာဒုက္ခသမုဒယမက္ခနိရောဓလို့ဒီအစင်းနဲ့တရပင်ကအမှတ်တရစကားအနေနဲ့တရားဓမ္မကိုဟောပြောတာဖြစ်တယ်ပေါ့အေးဒုက္ခနဲ့သမုဒယဆိုတာစဉ်းစားကြည့်ဘုန်းကြီးတို့တွေလူချင်းမှုတမဲမှုတဏှာကိုအကြောင်းပြုပြီးတော့ခန္ဓာ၅ပါးကိုယားထားတယ်ရထားတဲ့ခန္ဓာ၅ပါးကဒုက္ခဒုက္ခနာ၅ပါးရအောင်ဥဆောင်ပြီးတော့လာတာကတဏှာအဲ့ဒီတဏှာဥဆောင်လာတဲ့ကိလေသာတွေကြောင့်ဒီခန္ဓာ၅ပါးကိုရတန်တရားထဲမှာရလာတာကဒုက္ခသူယုတ်ခကိုရစေတတ်တာကတဏှာသာဖြစ်တယ်ပေါ့တဏှာကိုဥဆောင်ပြီးတော့ပြလိုက်တော့ဇာနေကိလေသာတွေလည်းပါလာတယ်ပေါ့အဓိကကတဏှာဟာပေါ်နုဘဝိကာလို့ဆိုတဲ့အတိုင်းဘဝကိုထူထောင်တဲ့နေရာမှာသူအဓိကအကြောင်းဖြစ်တယ်ဒါကြောင့်မို့တဏှာကိုအကြောင်းပြုပြီးတော့ဘဝတစ်ခုရနေချာတာဖြစ်တယ်အဲ့ဒီလိုရလာတဲ့အခါမှာအဲ့ဒီတဏှာချုပ်ငြိမ်းသွားပြီဆိုလို့ရှိရင်ဒုက္ခဆိုတဲ့ခန္ဓာ၅ပါးလည်းချုပ်ငြိမ်းမှာဖြစ်တယ်။ဒါကြောင့်និရောဓကိုဟောတဲ့အခါမှာအကြောင်းတရားချုပ်မှအကျိုးချုပ်တာဖြစ်သောကြောင့်နိဗ္ဗာန်ကိုတိုက်ရိုက်မပြဘဲနဲ့ယောတတ္တေဝတဏှာယအာတိတဝိရာဂនិရောဓောစာကောပฏิနေတဲ့ကောလို့ဒီမဲ့စကြမှာအကြောင်းတရားဖြစ်တဲ့တဏှာရဲ့ချုပ်ငြိမ်းမှုကြမှာတဏှာချုပ်မှဒုက္ခချုပ်တာဖြစ်သောကြောင့်ဒုက္ခនិရောဓလို့ဒုက္ခချုပ်ငြိမ်းရာနိဗ္ဗာန်လို့ဆိုတော့လေအတိဘယ်ဖွင့်ဆိုတဲ့အခါမှာတဏှာချုပ်ငြိမ်းလို့ဒုက္ခချုပ်ငြိမ်းမှာဖြစ်လို့တဏှာရဲ့ချုပ်ငြိမ်းရာလို့အကြောင်းတရားနဲ့သောမြာဟောကြားတာဖြစ်တယ်ပေါ့ဒါကြောင့်ဒုက္ခကိုဖြစ်စေတဲ့တဏှာချုပ်သွားတာနဲ့ဒီတိုင်းနဲ့ဒုက္ခဟာလည်းချုပ်ငြိမ်းသွားတယ်။အဲ့ဒီချုပ်ငြိမ်းခြင်းရဲ့အကြောင်းတရားလမ်းစဉ်ဟာမေဃသစ္စာပဲဖြစ်တယ်လို့အမှန်တရား၄ချက်ကိုရှင်တော်မြတ်ဖျားတွေဟာဟောကြားခဲ့တာဖြစ်တယ်။ယတမေနိဝတတိဒုက္ခံတန္တရတမေအနန္တကံ။တန်တရားထဲမှာမဆုံးနိုင်တဲ့ဆင်းရဲဒုက္ခတွေဟာဒီသစ္စာ၄ပါးတဲ့ကဏ္ဍသစ္စာဆိုရယ်နိဗ္ဗာန်သို့မဟုတ်သစ္စာ၄ပါးကိုမမြင်သမျှသစ္စာဉာဏ်မရသမျှကာလပတ်လုံး
This is a river with thin nine, two rin thin nine, yam maya, lidem yangalabalo. Tan the adema, a soma than nine, tokaria, now so domam, ho hood. This is a river go, a man did it, yam. Megashi bajin yavian jin and you go, I don't know, this is a river go, did it. Benya, punya, bola vi solution, no. ตันเนยอะเรมาอสงมตัณไหนเนี่ยมะซุ้งไหนเนี่ยหอริทุกข์จีหานอกสุดตัวมาเว้ยဖြစ်တယ်เบดาอิมัตตกายัตตสีวิตัตตสติงคยาเอริโลนอกสุดตัวเลยสุดเลยครับปฐมอัจฉัยพ่อยีโลดิริเย ရှင်နေကကိလေသာတွေချုပ်ငြိမ်းတာကိလေသာနိရောဓသမောတာဥပါဒိဒေသနိဗ္ဗာန်ဆိုတာကိုပထမမျက်မှောက်ပြနိုင်တာဖြစ်တယ်ကံကိလေသာတို့ရဲ့တဏှာတို့ဒိဋ္ဌိတို့လွှမ်းမိုးထားတဲ့ကံတရားရဲ့ကံတရားကထုတ်လုပ်ထားတဲ့ခန္ဓာ၅ပါး အဲ့ဒီခန္ဓာ၅ပါးဟာရှိနေသေးတယ်လည်းပဲကိလေသာဆိုတဲ့အကြောင်းတရားလည်းကုန်ဆုံးသွားပြီကိလေသာနိရောဓေကမ္မနိရောဓောလို့ဆိုတဲ့အတိုင်းကိလေသာကုန်သည်အတွက်ကြောင့်ကံတရားလည်းကုန်သွားပြီအဲ့ဒီလိုကိလေသာနဲ့ကံနှစ်ခုကုန်သွားပြီအကျိုးဆက်အနေနဲ့ခန္ဓာကြီးကြံနေသေးတာဟူသာဥပါဒိသေတ္တနိဗ္ဗာန်လို့ခေါ်တယ်အဲ့ဒီသာဥပါဒိသေတ္တနိဗ္ဗာန်ကို ကိလေသာတွေကုန်သွားတဲ့ပုဂ္ဂိုလ်တူဟာဗေဒာဣမတ္တကာယတ္တစီဝိတ္တသာသင်္ခယခန္ဓာကိုယ်ကြီးဥပါရဏေခန္ဓာကိုယ်ကြီးဟာပျက်စီးပြီးအသက်ချုပ်ငြိမ်းသွားတဲ့အခါရောက်ပြီဆိုလို့ရှိရင်အရာစကားနဲ့ပြောရင်တေဆုံးသွားပြီဆိုတဲ့အခါမှာ ညောပုဏ္ဏဘဝနတ္ထိသူဝိမုတ္တောမိတ္တပတိအဲ့ဒါလို့ချုပ်ငြိမ်းသွားတဲ့အခါမှာနောက်ဘဝဆိုတာမလာတော့ဘူးတဲ့ဒါကြောင့်မလာတော့တာတော့ဆိုရင်ကံနဲ့ကိလေသာဆိုတဲ့အကြောင်းတရားတွေဟာကျွတ်တင်ပြီးတော့ချုပ်ငြိမ်းပြီးတာဖြစ်နေပြီထိုကံကိလေသာတို့ရဲ့ဖန်တီးထားတဲ့ရုပ်တရားချုပ်သိမ်းသွားတာနဲ့တပြိုင်နက်ဘဝဟာဆက်ပြတ်သွားပြီလို့ဆိုလို့ရပေါ့ ဒါကြောင့်ဒီဥပါဒနာနိရောဓဘဝနိရောဓဘဝနိရောဓစာတိနိရောဓလို့ဆိုတယ်ပြိဿလိုဘတ်အတိုင်းပဲရှေးဥစွာကိလေသာတွေချုပ်ငြိမ်းနေကိလေသာတွေချုပ်ငြိမ်းသွားရင်ကိလေသာတွေကထုတ်လို့ကိလေသာနဲ့ကံပေါင်းဆက်ထုတ်လို့ထားတဲ့ဘဝဆိုတဲ့ခန္ဓာကြီးဟာလည်းပဲချုပ်ငြိမ်းသွားတယ်ဆိုတယ်အဲ့ဒီနှစ်ချိန်နှစ်ခါ ကိလေသာငြိမ်းတာကတခါခန္ဓာငြိမ်းတာကတခါအဲ့လိုငြိမ်းသွားပြီဆိုလို့ရှင်အညောပုဏ္ဏဘုံဝဋ္ဌိနောက်ထပ်ဘဝသစ်ဆိုတာမလာတော့ဘူးတဲ့သူဝိမုတ်တော်မိတ္တပတိတရဗေင္ကမထေမြတ်ကသူဟာမြတ်စွာဘုရားသွန်သင်ပြသားတဲ့ဝိပဿနာလမ်းကြောင်းတိုင်းကျင့်ကြံကြိုးကိုအားထုတ်လို့သူ့မှာနောက်ဘဝဆိုတာမရှိဘူးတဲ့ သူဝိမုတ်တော်မိတ္တပတိဘဝခတ်သိန်းကသူဟာအကောင်းဆုံးလွတ်မြောက်ပြီးသူဖြစ်နေပြီလို့ဒါကြောင့်မို့ဒီသူ့ရဲ့မြတ်တဲကိုပြင်ဆင်စေရမလိုတော့ဘူးသူခန္ဓာကိုယ်မှာအလုံးဟာပြင်ဆင်ပြီးဖြစ်နေလို့ပြင်မဲ့ကမြတ်တဲကြီးလဲပြည့်ချင်သလိုပြည့်စည်သွားပါစေသူခန္ဓာကိုယ်ကြီးဟာလည်းပဲပြည့်စည်ခြင်းသလိုပြည့်စည်ပါစေ ဖေးရန်ကိုမှတွေ့တာစရာမရှိတော့ဘူးသူဟာအလုံးကိုလွတ်မြောက်ပြီးသူဖြစ်တယ်လို့အမတ်တရားစကားကိုမိတ်ဆိုခဲ့တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မထေမြတ်တို့ရဲ့အမတ်တရားတကားများပြောကြရမှာတရားပင်ကမထေဟာသူ့ဘဝသူ့အကြောင်းကနေပြီးဖះဆူဆူဟောကြားတော်မူခဲ့တဲ့လမ်းကြောင်းဟာတခုတည်းသောလမ်းကြောင်းဖြစ်တဲ့အကြောင်းသူကိုယ်တိုင်လိုက်နာကျင့်သုံးခဲ့လို့ သစ္စာလေးပါးအမှန်တရားကိုသိရှိပြီးဘဝကိုဒုက္ခကိုဆုံးသတ်နိုင်ခဲ့တယ်ဆိုတာကိုအသိပညာပေးတဲ့အနေနဲ့သူ့ရဲ့အမှန်တရားတကားကိုမေ့ကြားခဲ့တာဖြစ်ပါတယ်။ဘ
ဘုန်းကြီးတို့တွေလည်းဘဝကိုဆုံးသက်အာမဆိုရင်သစ္စာလေးပါးမတရားကိုသိရှိနားလဲတဲ့ဉာဏ်ရအောင်ကြိုးစားပြီးမိမိတို့ရရှိထားတဲ့ဆင်းရဲဒုက္ခဘဝခန္ဓာကြီးအဆုံးသတ်အောင်တို့တွေလည်းကြိုးစားအထုံးမှသာလဲတဏှာမဆုံးနိုင်တဲ့တဏှာခီးမှာဆင်းရဲဒုက္ခရောက်နေတဲ့ဒီဒုက္ခကြီးဟာအဆုံးသတ်နိုင်မှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီး ကျိုးစားအထုံးနိုင်냐ပါစေကုန်သတည်းသာသနာပါသနာပါသနာပါမေတ္တာပို့ရအောင်တတဝများစွာတတဝများစွာပြေရန်ကွာပြေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတဝများစွာတတဝများစွာပြေရန်ကွာ ချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံရင်းချမ်းကြပါစေရင်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံရင်းချမ်းကြပါစေရင်းချမ်းကြပါစေသေချာမသေချာမ လူရဆန္ဒပြေပါစေလူရဆန္ဓပြေပါစေသေချာမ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 လူရဆန္ဓပြေပါစေလူရဆန္ဓပြေပါစေဓမ္မောတရံပြိဝေတဝါနဝိသာသဗ္ဗေသမုဟတံအာစရမရာတိတိဘာဝနိဗ္ဗာန်ယံတုသာရော ဓမ္မောသရံလောဘဒေါသမောဟစိတ်တုံးကင်းမြောက်ကြည်ဧတရားစင်ကိုပြိဝိတဝဝန္တာရှင်ပြတောက်ကြရလာကြရကုန်သောကြောင့်ဝိသာသဗ္ဗေပူဇာခြင်းတော်ကိလေသာဆေရတောက်ဟုသမယရုသည်သမုဟတံပိဉ္စဘဲတွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပဲဖြောင်းအပ်ကုန်သည်ခွန်တုစင်စင်မသွေဖြစ်ကြပါစေကုန်သတည်း အာဇရမရာအိုခြင်းလေကွာနာခြင်းလေကင်းသိခြင်းလေစင်ထသောတိတိကောင်းကိရိတာဟုဘုခန္တိကင်းကြီးရာအစဉ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြတ်တော်သောသာရဝတရားချင်းခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအစဉ်အမြဲမြင့်၍ မလဲပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း